အားလုံးမင်္ဂလာပါနှစ်ဟောင်းကုန်လို့နှစ်သစ်ကူရဲ့အချိန်ရောက်ပါပြီနှစ်ဟောင်းကိုကျွန်တော်တို့ဘယ်လိုဖြတ်သန်းခဲ့ကြရလဲဆိုတာအားလုံးကိုယ်တိုင်ခံစားခဲ့ကြသိရှိခဲ့ကြပြီဖြစ်ပါတယ်ကျွန်တော်တို့ကစစ်အာဏာရှင်ကိုတော်လှန်ခဲ့ကြတာပါကျွန်တော်တို့လူချင်းနဲ့ပိုင်းနိုင်ငံလွတ်လပ်ခြင်းတရားမျှတခြင်းခွင့်တူညီများရှိခြင်းနဲ့လူသားဆန်ခြင်းစတဲ့ဖြူစင်တဲ့ဝါဒတွေနဲ့ထာဝရငြိမ်းချမ်းစေမဲ့ Federal Democracy ပြည်ထောင်စုအသစ်ဖြစ်ပါတယ်ကျွန်တော်တို့လူကျင်နာရမှအနာဂတ်စိတ်အေးရမှာပါစစ်အာဏာရှင်ကိုတွန်းလှန်အောင်မြင်ဖို့ဆိုတာကျွန်တော်တို့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းများတော်လှန်ရေးအင်အားစုပြည်သူများအားလုံးသွေးမကွဲပဲစီလုံးညီညွတ်မှုပေါ့မို့ဒီပါတယ်စစ်အာဏာရှင်ကသူတို့သက်ဆိုးရှိဖို့တော်လှန်ရေးအင်အားစုတွေကြားညီမျိုးစုံနဲ့တွေ့ခွဲ့ခြင်းတော်လှန်ရေးအင်အားစုတွေအင်အားချိနဲ့တော့အောင်ရက်ဆက်ကြမ်းကြုတ်အကြမ်းဖက်မှုများနဲ့ဖိနှိပ်မှုပြုခြင်းပြည်သူဒုက္ခသည်တွေတိုးပွားပြီးတော်လှန်ရေးအရှိန်မမြင့်နိုင်အောင်ဖန်တီးခြင်းစာတွေကိုလှုပ်ဆောင်နေကြပါတယ်။အကျုပ်အယောင်အခွင့်အရေးတွေပြပြီးအချိန်ဆွဲကအာဏာသက်ဆူးရှိအောင်လုပ်နေတာဖြစ်ပါတယ်။တော်လှန်ရေးအင်အားစုတွေကတော့တန်တိတ်ချန်ချပြီးတဲ့အတိုင်းဒီနှစ်သက်ဟာတော်လှန်အောင်မြင်မဲ့နှစ်တစ်နှစ်ဖြစ်အောင်ပိုင်းဖြတ်လှုပ်ဆောင်နေတာဖြစ်ပါတယ်။ပြည်သူဒုက္ခသည်များဟာပြည်သူတော်လှန်ရေးအင်အားစုတွေဖြစ်လို့ဒီဒုက္ခသည်တွေကိုကျွန်တော်တို့ကိုယ်ညီလက်တွဲခေါ်ဆောင်သွားရမှာဖြစ်ပြီးနေ့စဉ်ပြည်သူတွေခံစားနေကြရတာကိုလစ်လူမရှုပဲစနစ်ကျတဲ့ဖွဲ့စည်းမှုတွေနဲ့ပြည်တွင်းပြည်ပအင်အားစုတွေကြားလက်တွေ့ကျတဲ့နီလန်းတွေကိုဖော်ထုတ်အကောင့်ထဲပေါ်နေပါတယ်။သစ်အာဏာရှင်တော်လှန်ရေးအတွက်အသက်တွေဘဝတွေဆွတ်လွတ်ပြီးကြီးကြီးမားမားရင်းနှီးထားခဲ့ကြတာကိုလုံးဝမမေ့ပါနဲ့။တော်လှန်ရေးအင်အားစုတွေအားလုံးအသက်ရှင်ရပ်တည်နိုင်အောင်ပြည်သူတဦးချင်းကကြိုးစားပါဝင်ကြပါလို့နှစ်သက်မှာတိုက်တွန်းလိုက်ပါတယ်။နှင်းဟောင်းကကြိုးပမ်းအားထုတ်မှုတွေရဲ့အသီးအပွင့်တွေကိုဆက်လက်တိုးပွားအောင်အဖက်ဖက်ကကြိုးစားခြင်းအဆုံးသတ်အောင်မြင်မှုကိုတိမ့်ပက်ရယူကြရပါမယ်။အရေးတော်ပုံအောင်ကိုအောင်ရမယ်။